အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီအပိုင်းမှာယာဒူကထုတ်ပယ်ခံရမယ်ဆိုပြီးတောက်လျှောက်သတင်းတွေတက်နေတဲ့ဘာဆိုနာသင်းရဲ့နီးပြရိုနယ်ခူးမန်ပေါ်လက်ရှိနေထားရလာလီဂါကလပ်သင်းကသူ့ရဲ့အခြေအနေကိုတပွဲအခွင့်အရေးထပ်ပေးဖို့စဉ်းစားထားတယ်အဲ့ဒါကတော့ဒီတစ်ပတ်ကံမဲ့အက်တလက်တီကိုမတ်တွင်းနဲ့စနေနေ့ကျွန်တော် UK စံတော်ချိန်ည8:00နာရီမြန်မာစံတော်ချိန်နနက်1:00နာရီခွဲမှာကံမဲ့အက်တလက်တီကိုမတ်တွင်းနဲ့အဝေးကွင်းပွဲစဉ်မှာအဲ့ပွဲရဲ့ရလပေါ်မူတည်ပြီးတော့သူ့ရဲ့နီးပြယာတုကိုအဆုံးဖြတ်ပေးသွားမယ်လို့ဆိုထားပါတယ်မာကာရဲ့အဆိုအရဘာဆိုနာဟာတီကိုနဲ့ပွဲပြီးတဲ့ထိစောက်ပြီးတော့မှအဲ့ပွဲပေါ်မူတည်ပြီးတော့ရိုနယ်ကူမန်ကိုထုတ်ပယ်တင်မတင်ဆုံးဖြတ်မယ်လို့ဆိုထားတယ်တစ်ဖက်မှာလီဗာပူးနီးပြယာဂန်ကလော့အပါဝင်အန်ဒရီပီယာလိုအပါဝင်ထိတ်တန်းနီးပြ9ယောက်ကိုတော့ဘာဆိုနာအသင်းကယာထားတယ်ယာဂန်ကလော့ဆိုရင်ဒါဘာဆိုနာအသင်းကအရန်ကိုသူတို့နီးပြအသစ်ဖြစ်ခန့်ကျင်သူလည်းဖြစ်ပြီးတော့ထိတ်တန်းနီးပြတွေကိုလည်းတစ်ဖက်မှာလည်းသူတို့ဆက်သွယ်ထားလို့ရောဘတ်တိုမာတီနက်စ်ကတော့ဘာဆိုနာနီးပြအသစ်ဖြစ်လာဖို့ဂျီပန်အစားဆုံးဖြစ်နေသူလည်းဖြစ်တယ်ဖရီစင်ဂျာမန်ရဲ့အားထားရတဲ့ညာနောက်ခံလူဟာကီမီကတော့နေရာဒီတုန်းကသူ့အနေနဲ့ချယ်ဆီအသင်းကိုပြောင်းနိုင်မဲ့အခွင့်အရေးရှိတယ်ချယ်ဆီအသင်းနဲ့လည်းသူအခွင့်အရေးရသလိုကမ်းလှမ်းမှုလည်းရှိပေမဲ့မိုရီစီယိုပိုချက်တီနိုကြောင့်ဖရီစင်ဂျာမန်ကိုပြောင်းခဲ့တယ်လို့ဆိုထားပါတယ်စပါအသင်းမှာရှိနေတဲ့ကပိုချက်တီနိုကဟာကီမီကိုခေါ်ယူခြင်းခဲ့တဲ့ဂျူပန်မှုတွေပြုလုပ်ခဲ့တဲ့အတွက်ပိုချက်တီနိုနဲ့စကားပြောပြီးတဲ့အချိန်မှာချယ်ဆီကိုကြော်ပြီးတော့ဒါဖရီစင်ဂျာမန်ကိုသူရွေးချယ်ခဲ့တယ်ဆိုတဲ့အကြောင်းကိုဖော်ပြလာတဲ့ဘာဆိုနာအသင်းကအန်ဆူဖာတီကိုတက်တန်းတိုးတော့မှာပါသူတို့ကစားမားတွေကိုထွက်ခွာသွားမှာကိုစိုးရိမ်နေတယ်အန်ဆူဖာတီကလက်ရှိမှာဘာဆိုနာရဲ့ကျော်နံပါတ်10ကိုဝစ်ဆင်ထားသူဖြစ်ပြီးတော့ဒီလူငယ်ကစားမလေးကိုကာလာရှီချာစာချုပ်သိချုပ်ဆိုဖို့ကိုကြိုးပမ်းနေတာလည်းဖြစ်ပါတယ်ဘရီရှာဒေါ့မန်အသင်းကလက်ရှိအနေထားရနော်ဝေးတိုက်စစ်မှုဟာလန်နဲ့ပတ်သက်လို့အေဂျင့်ဖြစ်သူမီနိုရီယိုလာရဲ့လုပ်ရက်တွေကိုစိတ်ပြက်လက်ရှိတယ်အထူးဖြင့်မီနိုရီယိုလာကသူ့ရဲ့ကစားမကိုဟိုအသင်းကိုပြောင်းမယ်ဒီအသင်းကိုပြောင်းမယ်ဟာလောက်တီတောင်းနေငွေကြေးတောင်းဆိုတာတွေပြောင်းရွှေ့တွေအားလုံးကိုသူ့စိတ်ကြိုက်လုပ်နေတာတွေကိုဒေါ့မန်ကစိတ်ပြက်လက်ရှိပြီးတော့ဟာလန်ရဲ့အေဂျင့်မီနိုရီယိုလာကြောင့်သူတို့တော်တော်လေးစိတ်ညစ်ရတယ်သူတို့ကစားမရဲ့တည်ငြိမ်မှုကိုပါပျက်စီးအောင်လှုပ်ဆောင်နေတယ်ဆိုပြီးတော့ဆွဆွဲလိုက်တယ်သောမတ်တူကဲကတော့ချက်စီအနေနဲ့မန်ချက်စတာစီးတီးကိုရှုံးပြီးကြတဲ့ကနှစ်ပွဲဆက်ရှုံးနေတဲ့အပေါ်မန်စီးတီးရဲ့ရှုံးပွဲဟာသူတို့ကိုရှုံးပွဲဆက်ပြီးတော့သူတို့အသင်းရဲ့ယုံကြည်မှုကိုပျောက်ဆုံးသွားစေခဲ့တယ်ဆိုတာကိုညှင်းဆန်လိုက်တယ်လက်ရှိနေထားရချက်စီဟာရာသီစမှာတောက်လျှောက်ခြေစွမ်းပြနိုင်ပွဲတွေရတကယ်ကိုရှုံးပွဲမရှိစံချိန်တင်ထားပြီးမှမန်စီးတီးကိုစတန်ဖို့ဘရစ်ပွဲမှာရှုံးခဲ့သလိုဂျူဗန်တက်စ်ရဲ့ထူရင်းကွက်မှာလည်းတကူကိုမရှိနဲ့ထပ်ရှုံးခဲ့တဲ့အတွက်နှစ်ပွဲဆက်ရှုံးရတယ်ဒါပေမဲ့လည်းသောမတ်တူကေကတော့စီးတီးနဲ့ပွဲကအရှုံးကကျွန်တော်တို့အသင်းရဲ့ရှုံးပွဲဆက်စီခဲ့လို့ကျွန်တော်အသင်းကိုယုံကြည်မှုပြတ်ပြားစေခဲ့တယ်ဆိုတာမှုတ်ကြောင်းနဲ့သူတို့အသင်းဟာအကောင်းဆုံးပုံစံနဲ့ပြန်လာလိမ့်မယ်လို့သူကဆိုခဲ့တာပါချက်စီရဲ့တိုက်စစ်မှုတီမိုဗာနာကတော့သူ့အနေနဲ့လက်ရှိပွဲကစားခွင့်အနေထားပေါ်မူတည်ပြီးသုံးသပ်လျက်ရှိတယ်တကယ်လို့ဒီကြားထဲမှာပွဲကစားခွင့်မရရင်ဖြင့်စောင့်ရသည့်ကာလမှာတော့ထွက်ခွာသွားဖို့ဒီစဉ်းစားထားတယ်လို့ Telegraph သတင်းစာကဆိုထားပြီးတော့သူပြန်မယ်ဆိုရင်လည်းဂျာမန်ဘွန်ဒက်လီဂါကိုပြန်ဖို့ဆုံးဖြတ်ထားတယ်လို့ဆိုပါတယ်ချက်စီအနေနဲ့နောက်ခံလူရူဒီဂါကိုတက်တန်းတိုးနိုင်ဖို့ဆွေးနွေးနေတဲ့ဖြစ်တယ်ဖာဘီစီယိုရဲ့အဆိုအရ28နှစ်ရွယ်ရှိတဲ့နောက်ခံလူအတွက်ချက်စီဘက်ကကာလာရှိချာတက်တန်းတိုးချင်ပေမဲ့သူတောင်းဆိုတဲ့လောက်ခလာစာကိုပေးချေလိုခြင်းနဲ့မရှိတဲ့အတွက်သဘောတူညီမှုခတ်တယ်ဒါပေမဲ့လေချက်စီဘက်ကရူဒီဂါကိုနောက်ဆုံးမှာသဘောတူညီမှုရနိုင်လိမ့်မယ်လို့သူတို့ဘက်ကယုံကြည်မှုအပြည့်လျက်ရှိတာပါတစ်ဖက်မှာတော့ Tottenham Hotspur ကလည်းယူရိုမှာဒန်မတ်အသင်းနဲ့တူခြေစွမ်းပြခဲ့တဲ့ Damsgaard ပါဒီကစားမလေးက Serie A ကလပ် Sampdoria မှာကစားနေတယ်လို့ Real Madrid အပါဝင်ထိပ်တန်းကလပ်တွေလိုက်ခဲ့သူလည်းဖြစ်တယ်ပေါင်25သန်းလောက်နဲ့ရနိုင်မဲ့သူကိုလက်ရှိနေထားရ Sampdoria ကတော့တန်း40လောက်ထိဈေးတင်ထားတယ်ဆိုတော့ Spa အသင်းကတော့အဲ့ကစားမလေးကိုတောက်လျှောက်လိုက်နေပြီးတော့ဒီစောင့်ရသည့်ကာလမှာခေါ်ယူနိုင်ဖို့အကျိုးပန်းသွားမယ်လို့အားကစားဒရိုက်တာကဆိုထားတယ် Tottenhamရဲ့အသင်းကောင်းဆောင်ဖြစ်တဲ့နောက်ခံလူယူဂိုလိုရီကတော့ကလပ်အသင်းအနေနဲ့နီးပြနူနိုအက်စပီတိုဆန်တိုကိုအချိန်ပိုပေးသင့်တယ်လို့ဆိုထားတယ်နီးပြအသင်းတယောက်အနေနဲ့အသင်းကိုရောက်လာတဲ့အချိန်ရုန်းကန်ရတဲ့အချိန်ဒီမှာပေးသက်တွေကရောအသင်းတောင်ရှိသူတွေကပါနီးပြအသင်းနူနိုဆန်တိုကိုအချိန်တိုင်းတာတစ်ခုတီးပေးသင့်တယ်ဆိုပြီးတော့သူကတောင်းဆိုလိုက်တာလည်းဖြစ်တယ်အာဆင်နယ်နဲ့အင်္ဂလန်ကွင်းလေကစားမဟောင်းဖောမာဆင်ကတော့သူ့ရဲ့အသင်းဟောင်းဟာလက်ရှိမှာခြေစွမ်းပြနိုင်ပွဲတွေရနေတဲ့အချိန်မှာသူတို့အသင်းအနေနဲ့ပွဲစဉ်တစ်ပွဲပဲတစ်ပတ်အတွင်းကိုကစားရတဲ့အတွက်အခြားအသင်းတွေထက်စာရင်ပိုပြီးချက်ခိုင်မှုပိုကောင်းလို့တကယ်လို့များဒဏ်ရာပြဿနာတွေကင်း
ခဲ့မယ်ဆိုရင်သူ့ရဲ့အသင်းဟောင်းဟာဒီနေ့ရာသီကုန်မှာအဆင့်လေးနေရာဖြစ်တဲ့ချန်ပီယံလိဝင်ခွင့်နေရာကိုမျှော်လင့်နိုင်စွမ်းချင်းချောက်နိုင်စွမ်းရှိတယ်လို့သူကဆိုလိုက်တယ်။အာဆနယ်ကလက်ရှိမှာတိုက်စစ်မှုအလာဆန်နာလာကဆက်ကိုစောင်းရာသီဈေးကွက်မှာပဲရောင်းထုတ်ဖို့ပြင်ဆင်နေတယ်။အသက်30အရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မှာပါ။မြောက်လန်ဒန်ကလပ်တွေနဲ့တပတ်လောက်ခပေါင်3,800ထိရှိတဲ့သူကိုစောင်းရာသီမှာခေါ်ယူမလားဆိုပြီးတော့ AC မီလန်အသင်းကိုတော့ကမ်းလှမ်းထားတယ်။တချို့ report တွေမှာဆိုရင်အာဆနယ်ကအလာဆန်နာလာကဆက်ကိုစောင်းရသည့်ဈေးကွက်မှာတင်အလွတ်ပြောင်းရွှေ့ကြီးနဲ့ထွက်ခွာခွင့်ပေးဖို့တကယ်လို့များ AC မီလန်သားလူချင်းရင်သူတို့ဘက်ကပေးဖို့အသင့်ရှိပြီးတော့သူ့ရဲ့လောက်ခလာစာ3,800ကိုရှော့ချနိုင်ဖို့ကြိုးပမ်းနေတဲ့ဒီချိန်ထဲမှာပဲအာဆနယ်နဲ့သတင်းထွက်နေတဲ့အလက်စစ်ဆန်ချက်ပေါ်အင်တာမီလန်အသင်းမှာဇန်နဝါရီကာလမှာအလွတ်ထွက်ခွာမယ်ဆိုပြီးသတင်းထွက်နေတဲ့အလက်စစ်ဆန်ချက်နဲ့ပတ်သက်လို့တော့အသင်းဘက်ကတုံ့ပြန်ပြောကြားထားခြင်းမရှိလို့တချို့ report တွေမှာတော့အာဆနယ်အသင်းကအလက်စစ်ဆန်ချက်ကိုပြန်လိုချင်နေဆိုတဲ့သတင်းတွေလည်းရှိတယ်ဒါပေမဲ့ဖြစ်နိုင်ကြီးကအာဆနယ်ကလောက်ခလာစာများနေတဲ့အလက်ဇနာလာကဆက်တောင်ရောင်းချထားတဲ့အတွက်အလက်စစ်ဆန်ချက်ကိုခေါ်ဖို့ကလည်းအမတန်နေပါတဲ့အခြေအနေမျိုးရှိနေတယ်ဆိုပြီးတော့ဗြိတိန်က Athletic Channel ကဖော်ပြထားတယ်ရီယယ်မဒရစ်အသင်းကလည်းမန်ချက်စတာယူနိုက်တက်ရဲ့ဝါရင်တိုက်စစ်မှုအက်ဒီဆင်ကဖာနီကိုလိုက်နေတယ်ကဖာနီကခရစ္စတီယာနိုရိုနယ်ဒိုကြောင့်ကစားခွင့်မရဘဲအရန်ဖြစ်နေတဲ့အချိန်ရီယေက34နှစ်ရွယ်ရှိတဲ့သူကိုသူတို့ရဲ့တိုက်စစ်ပိုင်းအတွက်ခေါ်ခြင်းနဲ့ဇန်နဝါရီကာလမှာပဲရီမဒရစ်နေနဲ့ခဗာနီကိုကြိုးပမ်းပြီးတော့ကယ်ရင်ဘန်ဇီမာနဲ့အတူအသင်းရဲ့တိုက်စစ်ပိုင်းအတွက်သုံးဆွဲဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။မန်ချက်စတာယူနိုက်တက်ရဲ့ကွင်းလယ်ကစားမဟောင်းအက်ရှလီယန်ကတော့ဖယ်ရစ်စိန့်ဂျယ်မိန်ရဲ့ကွင်းလယ်လူမာကိုဗရာဒီကိုခေါ်ယူသင့်တယ်လို့တိုက်တွန်းလိုက်တယ်။အသင်းအနေနဲ့မိုက်ကယ်ကာရစ်လက်သစ်လို့ဆိုနိုင်သလို PSG သင်းမှာလည်းအရန်ကိုအရေးပါကစားနေတဲ့မာကိုဗရာဒီကိုခေါ်ယူသင့်တယ်ဆိုပြီးတော့အသင်းဟောင်းကိုသူကတိုက်ဆုံးခဲ့တဲ့မန်ချက်စတာယူနိုက်တက်မှာတော့ကွင်းလယ်နံပါတ်6နေရာအားနဲ့နေသလိုဖရက်နဲ့ထော်မနီပေါ်ဝေဖန်မှုတွေရှိနေတဲ့အချိန်အက်ရှလီယန်ကဖရာဒီကိုခေါ်ယူဖို့တိုက်တွန်းလိုက်တာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်ရဲ့ဂန်ဝင်ဂိုးသမားကြီးဖက်တရှက်မိုက်ကယ်ကတော့သူ့ရဲ့အသင်းဟောင်းတစ်သင်းဖြစ်လို့သူစိတ်ဝင်စားခဲ့ပူးတဲ့ဘရွန်ဗီကိုပြန်လည်ဝယ်ယူဖို့ကြိုးပမ်းနေတယ်ယူနိုက်တက်ကကစားမဘွားအနားယူသွားတဲ့အချိန်2013ခုနှစ်တုန်းကတော့ဘရွန်ဗီအသင်းကိုရှမိုက်ကယ်ကဝယ်ယူဖို့ကြိုးပမ်းခဲ့လို့အဆင်မပြေဖြစ်လို့အခုနောက်ထပ်တစ်ချိန်ပြန်လည်ဝယ်ယူပြီးတော့အသင်းပိုင်ဆိုင်ဖို့အတွက်ကြိုးပမ်းနေတယ်ဆိုပြီးသတင်းတွေမှာဖော်ပြထားပါတယ်ယူနိုက်တက်ကစိတ်ဝင်စားနေတဲ့ Calvin Phillips ကတော့ Leeds United နဲ့တက်တန်းတိုးတော့မှာပါ25နှစ်ရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားမကို Leeds ကကာလာရှီချာတက်တန်းတိုးမှာဖြစ်ပြီးတော့တပတ်လောက်ခပေါင်3သိန်းခွဲထိတိုးသွားမယ်လို့ဆိုထားပါတယ်ချန်ပီယံလိပွဲတော်ကဗီလာရီရဲ့အတွက်ခြေစွမ်းပြခဲ့တဲ့တောင်မန်ကစားမဒန်ဂျူမာကိုလီဗာပူးကစောင့်ကြည့်လျက်ရှိတယ်သူပြင်လီဗာပူးကမန်ချက်စတာယူနိုက်တက်နဲ့ပွဲမှာသူတို့ရဲ့ကင်းထောက်တွေကိုဆေလွတ်ပြီးတော့လီဗာပူးအသင်းအတွက်ခေါ်ယူဖို့ကြိုးပမ်းနေရဆိုပြီးတော့မဲရာသတင်းစာကဖော်ပြထားသလိုယာဂန်ကော့ကိုတိုင်ကလည်းအဲ့22နှစ်အရွယ်ရှိတဲ့ကစားမလေးရဲ့ခြေစွမ်းကိုသဘောကျတဲ့အတွက်သူတို့ရဲ့အဓိကပြစ်မှတ်ဖြစ်တာဂက်ထားနေတယ်လို့ဆိုထားပါတယ်လီဗာပူးဟာတစ်ချိန်တည်းမှာပဲဘိုင်ယာလီဗာကူဆင်ရဲ့ပြင်သစ်တောင်မန်ကစားDRV ကိုလည်းခေါ်ခြင်းနဲ့ဒီကစားမလေးကလည်းအသက်22နှစ်ပဲရှိတယ်မူဆာ DRV ဟာတကယ်ကို rate လောက်ခံထားရသလိုအတောက်ပဆုံးပြင်သစ်ကစားမတစ်ယောက်ဖြစ်သလိုဘွန်ဒက်စ်လီဂါရဲ့အရေးပါတဲ့လူငယ်ကစားမလေးဖြစ်တယ်ဒါယာဂန်ကလော့ကိုတိုင်ကအသက်ကြီးလာပြီဖြစ်တဲ့ဆာဒီယိုမာနဲ့မိုဆာလက်ဆိုရဲ့နေရာမှာရေရှည်အစားထိုးနိုင်မဲ့သူတွေကိုစတင်ရှာဖွေနေတာလည်းဖြစ်ပါတယ်လီဗာပူးရဲ့နောက်ခံလူထရန့်အလက်ဆန်နာအာနိုနဲ့ကွင်းလယ်ကစားမတီယာကိုအကန်ထာရာတို့ကမန်ချက်စတာစီးတီးနဲ့ပွဲကိုလွဲချော်မှာပါထရန့်ကတော့ပေါင်ကျန်တန်ရာရလို့လွဲချော်မှာဖြစ်ပြီးတော့ပြီးခဲ့တဲ့ပေါ်တိုနဲ့ပွဲပါလွဲချော်ခဲ့လို့တီယာကိုကတော့ပြီးခဲ့တဲ့ဘက်ပွဲစဉ်မှာတင်ရခဲ့လို့ကစားမ2ယောက်ကိုဆုံးရှုံးမှာလည်းဖြစ်တယ်ဒါရိုဘာအသင်းကစာချုပ်တက်တန်းကုံဆုံးတော့မဲ့လိုရန်ဇိုဖယ်လဂရီနီကတော့တက်တန်းတိုးဖို့သဘောတူညီမှုရရှိပါပြီရိုမာအနေနဲ့အသင်းကောင်းဆောင်ကိုတက်တန်းထုတ်နိုင်ဖို့အချိန်ချင်းဆွေးနွေးမှုကနောက်ဆုံးမှာမော်ရီယိုရဲ့ဆွေးနွေးမှုကြောင့်အဆင်ပြေဖြစ်သွားခဲ့ပြီးတော့မကြာမီချင်းတွေမှာပဲတရားဝင်စာချုပ်ချုပ်ဆိုတော့မှာဖြစ်တယ်ဖက်ဂွာဒီယိုလာအသင်းရဲ့အသင်းကောင်းဆောင်ဖြစ်တဲ့ဖာနန်ဒီညိုကတော့ယာဒီကုံတုံးကသူ့အနေနဲ့အသင်းကထွက်ခွာသွားဖို့စဉ်းစားခဲ့တယ်အထူးသဖြင့်သူ့ရဲ့ကလပ်ဟောင်းဘရာဇီးကလပ်အသင်းကိုသူပြောင်းဖို့ကြိုးပမ်းခဲ့ပြီးတော့မှနောက်ဆုံးမှာလီးဗျာရဲ့အသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးပြီးနောက်မန်ချက်စတာစီးတီးမှာနောက်ထပ်တစ်နှစ်ထပ်နေဖို့ဆုံးဖြတ်ခဲ့တယ်လို့သူကဆိုခဲ့တယ်ပရီစိတ်ဂျယ်မိန်အသင်းကမန်ချက်စတာစီးတီးကိုနိုင်ခဲ့တဲ့ပွဲမှာမန်ချက်စတာစီးတီးရဲ့ကက်ဗင်ဒဘရိုင်နာကလည်းအကောင်းဆုံးစွမ်းဆောင်ရည်ရခဲ့တယ်ဒဘရိုင်နာအနေနဲ့စီးတီးကအဲ့ဒီပွဲမှာ PSG ကိုရှုံးခဲ့ပေမဲ့သူတို့အသင်းရဲ့အကောင်းဆုံးပုံစံနဲ့ပြန်လာလိမ့်မယ်အထူးသဖြင့် PSG ပွဲရဲ့ရှုံးပွဲဟာသူတို့အသင်းဘို့ကိုစိတ်ပိုင်းဆိုင်ရာအတိုင်းအတာတစ်ခုထိခိုက်စေခဲ့ပေမဲ့ Chelsea နဲ့ပွဲရဲ့နိုင်ပွဲနောက် Leicester City ကိုအဝေးကွင်းမှာနိုင်ထားတဲ့အတွက် Premier League အဝေးကွင်းရလဒ်တွေကသူတို့အသင်းက
အန်ဖီကွင်းမှာနိုင်ပွဲရယူဖို့ယုံကြည်မှုအပြည့်ရှိနေတယ်လို့ဆိုထားပါတယ်။တခါ Brentford အသင်းကလည်းသူတို့အသင်းကိုရလက်ကောင်းအောင်စွမ်းဆောင်ပေးနေတဲ့နီးပြ Thomas Frank ကိုတက်တန်းတိုးတော့မှာပါ။ Thomas Frank က Brentford အသင်းရဲ့အဓိကခရာကျသူနီးပြတယောက်ဖြစ်သလိုအသင်းရဲ့အရေးပါတဲ့ကစားသမားတွေကိုရှာဖွေတဲ့ scout တွေကိုဦးစီးရမှာလဲသူပဲဦးဆောင်လို့သူဖြစ်သလို Thomas Frank ဟာ Brentford အတွက်အရေးပါတဲ့အတွက် Premier League Club Arsenal ကတောင်စိတ်ဝင်စားလို့သတင်းထွက်လာခဲ့ပြီးတဲ့နောက်စာချုပ်တက်တန်းတိုးဖို့ကျိုးပန်းလာတာလည်းဖြစ်ပါတယ်။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ရှင်တော့ UK Match ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်